ရာဇာတိရစ်တန်းချင်းတစ်ရာဇာတိရစ်နဲ့ဘရင်မင်းကောင်နှစ်40စစ်ပွဲမှာသဘောကျဆုံးကဗရီတရစ်ခင်မှာသူတို့တွေထားကြတဲ့အပြန့်လန့်လေးစားမှု mutual respect ပဲတစ်ချိန်လုံးတစ်ချိန်ချင်းသာချနေစော်နေကြတာတဝန်လွာစီလိုက်ရင်တော့ရှွန်းရှွန်းနေဝေနေကြရောမင်းကောင်မတက်ခင်သူ့အဖေမင်းကြီးစွာကလေးကရာဇာတိရစ်ကမင်းကြီးစွာကိုဗာကြီးတော်လို့ခေါ်တယ်ပြန်သူတို့တဘာဝစိတ်ထက်စစ်စင်ပြီးစကနိုင်ပြောတာရည်တာထေတာတော့ရင်ရင်ကြည်ကြည်ရည်တာထေတာမင်းကြီးစွာရဲ့ပထမမြမာတက်နဲ့ပထမဆုံးတိုက်ကြတော့မြမာတက်တွေရှုံးလို့ထွက်ပြေးရတယ်မင်းကြီးစွာထွက်ပြေးရတာကိုရာဇတ်ဒိရစ်ကစာရေးပြီးလှမ်းစတယ်ဘာကြီးတော့လာနေကြလို့လက်ဆောင်ဆက်ဖို့အပြေးလာတွေ့တာပဲအပြန်လှင်လှတာကြောင့်မမီလိုက်ပါဘူးဘာညာနဲ့တိတ်ကြွယ်တယ်တိတ်ညက်တယ်ဘယင်မင်းကြီးစွာဆိုတာခံရခက်ပြီးတင်းလိုက်ပြီးဖြစ်ချင်းမင်းကောင်နဲ့ကြတော့ညီတော်ဖြစ်သွားတယ်။တခါတလေငါညီတော်ခေါ်သည်။မင်းကောင်ကလည်းသူတို့အဝိုင်းခံရလို့ရှုံတော့မယ်။သူမတိုက်နိုင်တော့ဘူးဆိုရင်အမြဲတမ်းစာလှမ်းပုတ်ပြီးလေပြေထိုးတယ်။ညီတော်နဲ့နောင်တော်နဲ့ဟာထီဆောင်မင်းချင်းအတူတူဘာလို့တိုက်ရမှာလဲ။နောင်တော်ကြုံနေတာအနေထိုင်မတက်လာတိုက်လို့ပညာပေးလိုက်တာနည်းနည်းသေသွားတယ်။ညီတော်တို့ပြန်ခွင့်ပေး။စိတ်ပြဲကိုပြန်ပေးမယ်။ဘာညာပေါ့။ရာဇာဒိရစ်ကအမြဲတမ်းမင်းကောင်ကိုအလိုလိုက်တယ်။ညားတယ်။သူတို့နှစ်ယောက်ရဲ့ chemistry ဟာဖုံးလက်ယုံချင်းရှင်ဖို့အတွက်သာတိုက်နေကြတာတယောက်ကိုတယောက်လေးစားမှုအပြည့်ပဲမွန်နေဟာတိတ်ယဉ်ကျေးပြီးစိတ်ထားတိတ်မွေးကြတဲ့ယဉ်ကျေးမှုအမြင့်ဆုံးလူမျိုးတွေလို့ဘယ်သမိုင်းကိုပဲဖက်ဖက်ခန့်စားရတယ်ညီမတွေကနည်းနည်းအကျဉ်းစားဆန်ကျင်တယ်မွန်နေနဲ့ရှင်ရင်အမြဲတမ်းပိုရိုင်းတယ်လို့ဖြစ်တတ်တာ ው ဒီကိစ္စမှာရောမနူဟာကိစ္စမှာပါသိတာတယ်ရာဇတိရစ်ချစ်ဖို့ကောင်းတဲ့နောက်တစ်ချက်ကပရိသတ်ရစ်မင်းဆိုပေမဲ့အာနာရှင်မဆန်တာပဲသူခင်ဗျာဘယင်သာဖြစ်တယ်ဗျက်စာကစူလိုက်အမတ်တိန်ကပြောလိုက်လကွန်းအိမ်ကပညာပြလိုက်နဲ့ဗျက်စာကတခါတခါပြောရင်တော်တော်နားအောင်ပြောတတ်တာဗျသူ့လိုဘယင်စိတ်မှန်နဲ့ဒါကိုအောင့်တီးအောင့်သက်ခံဖို့ဆိုတာတော်တန်ယုံပြည့်ဝတဲ့ပညာနဲ့မရနိုင်ဘူးကိုတော်ဖတ်ရင်နဲ့တခါတခါအောင့်တယ်စိတ်ပြဲရဲ့နောက်နှစ်ယောက်ရဲ့အမတ်သုံးယောက်ပေါင်းပြီးမင်းကောင်တက်ကိုပြီမှခံတိုက်မယ်တကယ်ကဲလုံနေလို့ဗျက်စာကတားတယ်မနိုင်ဘူးမင်းတို့မတိုက်ကြနဲ့ဆိုတော့ဟိုသုံးယောက်အရန်တက်ကြွနေကြတာကြည်ရင်ရာဇတ်ဒိရစ်ကမော်တီဗိတ်ဖြစ်ပြီးကဲတိုက်ကြကွာဆိုပြီး approve လုပ်လိုက်တယ်။တကယ်တိုက်တော့ကဘာတွေပြက်ရော။သုံးယောက်မှာနှစ်ယောက်သေးပြီးစိတ်ပြဲကိုမင်းကောင်တက်တွေကအရှင်ဖမ်းမိတယ်။တက်ပြက်လို့ပြန်ပြေးလာတဲ့တက်သားတွေကိုဘယင်ကခီးပြီးပြန်ပြေးလာတဲ့ကောင်တွေအကုန်ခုတ်ဆန်းဆိုတော့အဲမွန်တရားကိုခိုင်းတော့တာ။ဘယ်နဲ့ဟိုသုံးကောင်ဆောက်ယူထားတဲ့ကိစ္စကြောင့်လဲကိုတက်ကိုပြန်တက်ပြပြီးဟိုဘက်ကပြောအောင်လုပ်မလို့လား။အစတည်းကမတိုက်ပါနဲ့ပြောသားပဲဘာညာဖျဲတော့ညနေငယ်လေးနဲ့ခန့်ရှာတယ်မင်းကောင်တို့ကအဲ့ဒီပွဲနိုင်သွားပြီမဲ့ရိတ်ခါမရှိတော့လို့အင်းဝပြန်တက်မှရတော့မယ့်အချိန်မှာမွန်တက်တွေကသူတို့လက်လှည့်လိုက်ရတဲ့တန်လျင်အပြင်ဘက်ကနေဝိုင်းထားတယ်ဗျက်စာကအတော်ထက်တဲ့အမတ်မျိုးဗျခုခေတ်အမတ်တွေလို့မဟုတ်ဘူးအဲ့မှလည်းသူပြောတယ်မြမာတွေစားစရာမရှိတော့ဘူးပြန်ကျင်လို့လာချော့လိုက်မယ်အချော့မခံနဲ့ဆိုတော့နားမထောင်ပြန်ဘူးစိတ်ပြဲရဲ့တမီးတွေကသူ့မိဖုရားတွေတမီးသုံးယောက်လုံးထင်တယ်မိဖုရားတွေကငိုယိုပြီးသူတို့ဖေကိုလှုပ်အောင်လှုပ်ပေးပါပူဇာကြတော့ငါနားကြီးတယ်မိမတွေငိုကြတယ်စိတ်ပြဲကိုပြန်လက်ခံလိုက်ပြီးမြမတွေကိုလှုပ်ပေးလိုက်ကြမယ်လေဆိုပြီးမျက်စာကိုသွားညှိတယ်ဘုံမင်းကခက်ချစ်စီပဲစစ်ကိုပဲနိုင်အောင်တိုက်တက်တယ်စစ်ကိုပဲအနိုင်ရှုံးသုံးတတ်တယ်ကျုပ်တို့ဘရင်မိမကိုရှုံးတဲ့ကိစ္စတော့မသိတဲ့သူလက်ခံပြီးကုတ်ကုတ်လေးပြန်ခဲ့တယ်မိဖုရားတွေကိုရှင်းပြတယ်ဘုံမင်းကိုညီတို့ကိုယ်တိုင်သွားပြောကြငါပြောတာမရဘူးဆိုပြီးမိဖုရားကြီးလည်းသွားပြောကြတယ်စိတ်ပြေဟာဘုံမင်းရဲ့တိုက်ဖို့တိုက်ဖက်တငယ်ချင်းမှာအညာတာတော့ဦးလားပေါ့ဟိုကလည်းမိဖုရားကြီးလာပြီးတဲ့လက်ဆောင်တွေတခုမှလက်ဖြာနဲ့မကြည့်ဘူးညီတို့ဘီရန်ဘီရင်မဲသူ့သဘောပေါ့ဆိုပြီးပြန်လွှဲနောက်ဆုံးတော့လည်းမျက်နှာပူပူနဲ့ပဲမင်းကောင်နဲ့ခေါ်တွေ့ဖုရားပေါ်မှာစကားစမြည်ပြောပြီးစိတ်ပြေကိုပြန်ယူရင်မြမတက်ကိုပြန်လှုပ်ပေးလိုက်တယ်နောက်တခါလဲထိတ်တိုက်တိုက်ကြရင်နဲ့နိုင်လာလိုက်တာအင်းဝနာထီရောက်တယ်။ဗျက်စာတို့အမျက်တိန်တို့စီကရှုံးပြီးထွက်ပြေးလာတဲ့မြမာတက်ဟာအင်းဝထီပြန်မရောက်ခင်ရာဇတိရရဲ့တက်နဲ့ဆုံးနေ။စီပြီးတိုက်တော့လဲနိုင်ပြန်တာပဲ။မင်းကောင်ရဲ့မိဖုရားကိုဖမ်းပြီးတော့ရာဇတိရဟာဆက်မတိုက်တော့ပဲစစ်ကိုရက်လိုက်တယ်။နောက်တရက်နှစ်ရက်နေတော့ဗျက်စာတို့တက်နဲ့ဆုံးတဲ့အခါအင်းဝထီဆက်လိုက်ပြီးတိုက်ရင်မြို့ကိုပါသိမ်းလို့ရနေတဲ့ကိစ္စကိုမိဖုရားရယုံနဲ့ပျော်ပြီးဆက်မတိုက်ပဲနေတယ်ဆိုပြီးဆူတယ်။ခံရရှာတာပဲ။ဘယင်ဆိုတော့အကြောက်တရားနဲ့အချိန်ဝါရအောင်ဓာမူးအုပ်ချုပ်ရတယ်။
ကိုလူတွေတလွဲလောက်တိုင်းခွင့်လွှတ်နေလို့မရဘူး။အမျက်ထွက်လို့အပေါင်းအလက်ဖြတ်တက်ဆန်းဆိုပြီးအဲမွန်ဒရာကိုအတ်တိုင်းအဲမွန်ဒရာကလည်းတခါမှတက်ရတယ်မရှိဘူး။အမတ်တိန်ကမတက်ပါနဲ့ပြောပြီးခေါ်သွားလိုက်။ရက်ဆာကတက်မရတက်ဆရာမလိုပါဘူးပြောပြီးဖြောင်းပြလိုက်နဲ့တယောက်မှကိုမတက်လိုက်ရဘူး။၎င်းအိမ်ကိုတက်ခိုင်းတော့အဲမွန်ဒရာကနတ်နေပြီ။မတက်ပဲသူ့တက်ကောင်းမှပေါ်တင်ကိုထိုင်ဆောင်နေတော့တာ။ခဏနေတော့ထင်းတဲ့အတိုင်းအမတ်တိန်ကလာခေါ်သွားတော့တာပဲ။ငါပေါ်ကြီးလို့ထင်ရပါမယ်တကယ်တမ်းတော့ရာဇတ်ဒီရစ်ကိုတိုင်ကိုကမတက်ချင်လို့ဒီအမတ်ကြီးတို့မှားထားပုံရပါတယ်ဖိန်ဖိန်တော့လုတ်ပြရမယ်မို့လားဘယ်လိုတော့ကျင်နာတတ်တဲ့ဘရင်လဲဆိုတာရက်စတည်တော့ဘရင်ကိုတေချာဆောက်ရှောက်ရကြဖို့စိတ်ချင်တိုင်းတောက်ရန်တောက်ရန်နဲ့ဆော့ဆက်မလုတ်ကြဖို့မှုမှတ်တွေကိုထက်ထက်မှားခဲ့တယ်ရက်စဟာချစ်လာစွာတော့သူ့ဘရင်ကိုတစ်စက်မှစိတ်ချမသွားဘူးရာဇတ်ဒီရစ်ဟာငိုလိုက်တာဆိုတာလကုံးအိမ်ရောဗျက်ဆာရောငါထားသွားကြပြီငါလက်မောင်းနှစ်ဖက်လုံးပြတ်ပါပေါ့လားဆိုပြီးဘိုမင်းသမိန်ဗျက်ဆာအလောင်းနဲ့မျက်နှာချင်းအပ်ပြီးတော့တာငိုရှာပါတဲ့ညီမဘရင်ဟာလည်းရာဇတ်တွေပုံအတော်တလေးတစားရှိတယ်အချင်းချင်းလက်ဆောင်နေလေးပေးလိုက်ရတာဆိုတာရွှေလန်းငွေလန်းဖောက်ထားတဲ့နှစ်ပြည်တောင်တောင်သူတို့လောက်လက်ဆောင်ပေးဖြစ်ကြမှာမဟုတ်ဘူးမြမဘက်မှာတနာဆရာကောင်းတာအမင်းရဲ့ကြော်စွာပဲသူကအရင်ဘဝကရာဇတ်ကြီးရဲ့သားဘောလော့ကျန်တော်ဖြစ်ခဲ့တာသူ့အဖေကသူ့ကိုပုံစားမယ်ဆိုပြီးတက်ခဲ့တာကိုစိတ်နာပြီးမတေခင်နောက်ဘဝကျသူ့အဖေနဲ့စစ်ထိုးရပါလို့ဤလို့ဆုတောင်းခဲ့တယ်ကန်ဆိုးတာကသူ့ဆုတောင်းမှာစစ်ထိုးရပါလို့ဤလို့ပဲပါပြီးစစ်နိုင်ရပါလို့ဤလို့မပါတာပဲဒီလိုဆုတောင်းတာကိုရာဇတ်ကြီးရဲ့ကြားတော့ဘောလော့ကျန်တော်ဆုတောင်းအတိုင်းစစ်ထိုးရမယ်ဆိုရင်သူကသာစစ်နိုင်ရပါလို့ဤလိုတပြန်ဆုတောင်းလိုက်ရုံပဲမင်းရဲ့ကြောစွာရဲလို့ရှန်ရှန်စတောက်ချိန်မှာအသက်73နှစ်သားလောက်ပဲရှိသေးတယ်။16နှစ်သားလောက်မှာမော်နီကိုနိုင်ပွဲတော်တော်ရနေပြီ။မင်းရဲ့ကြောစွာရဲ့အဓိကအားနည်းချက်ကသူ့ရဲကောင်းကိုတိတ်အောင်ချစ်တတ်တာပဲ။ဒီနေရာမှာမော်နီမမိုက်တာကစစ်ဖြစ်နေတာမို့ဥပဒေတမြင်လို့ဖော့တွေးပေးလို့ရပေမဲ့ရာဇာတိရစ်တို့ဘက်ကရိုးရိုးမတိုက်ပဲယန္တိညံနဲ့တော့အင်မတန်တုံးတယ်။စစ်ပြင်းကြီးမို့တစ္ဆာဆိုကြမယ်ဆိုပြီးတစ္ဆာဆိုမဲ့တောင်ပြင်မှာဓာရီကျုံမြုပ်ထားတာမျိုး။မင်းရဲ့ကျော်စွာရဲ့အားနဲ့ချက်ကိုအခွင့်ကောင်းယူပြီးမင်းရဲ့ကျော်စွာစီကိုခိုးလုံတလို့လို့နဲ့နှစ်ချိန်တိတိလိန်ဝင်တယ်။တစ်ချိန်ကဥပကောင်းမျက်စနဲ့ယင်ဖြစ်လာတယ်ဆိုပြီးခိုးလုံချင်အောင်ဆောင်းနေ။အလစ်ခုတ်တဲ့အခါမှာရာဇာတင်းချန်ကောင်းလို့တိတိလေးလွတ်တယ်။နောက်တစ်ချိန်ကအဲမွန်တရားပထမနေ့တိုင်းပဲသူလည်းကြတော့ကြောခွဲအောင်ရိုက်ခံအချိုးရထင်ခဲ့ရပြီးတိုက်ပွဲမှာမွန်ချင်းချင်းနဲ့နဲ့ပပခုတ်ထစ်ပြတော့မှယုံတယ်။အဲမွန်တရားရဲ့မစ်ရှင်ကမင်းရဲ့ကြော်စာလုတ်ကြံဘူးမဟုတ်ဘူး။အဝိုင်းခံထားရတဲ့ဒလားမျိုးတွေကတက်တွေစီစစ်ကူလာမဲ့အကြောင်းကို message ပို့ဖို့။သူတို့ကိုလှည့်ပြသွားမှန်းသိတဲ့အခါမြမတက်သားတွေကမျိုးပြင်ကနေအဲမွန်တရားကိုဆဲကြတယ်။အဲမွန်တရားမျိုးတွေကနေခေါင်းဖော်ပြီးမနဲ့ကြပြန်ထွက်ပြီးပကိုးပြန်မှရအောင်သာဖမ်းဆိုပြီးပြန်ပတ်တယ်။မင်းရဲ့ကျော်စွာဟာသူတိတ်မြတ်နိုးတဲ့သူရဲ့ကောင်းတွေစီကမျော်လင့်တာတွေမရခဲ့ပေမဲ့ချစ်မြဲချစ်ဆဲပဲအချက်ချက်ပိတ်ဆို गा ရန်စောင့်ကြနေတဲ့ဂျာကအဲမွန်တရားပကိုးကိုအရောက်ပြတ်နိုင်မှန်းသိကြသွားတဲ့အခါကောင်းလာပါရဲ့ဆိုတဲ့မြင်းတစီလှမ်းဆုချတယ်၎င်းအိမ်နဲ့တိုက်တုံးကလည်းမသိစေနဲ့ဆိုပြီးစိုးရိမ်တကြီးလှမ်းအော်တဲ့ဂျာကဒဏ်ရာကြီးကြီးမားမားရသွားတဲ့အခါအစွမ်းကုန်အောင်ကုသေးတယ်၎င်းအိမ်သေးတော့အလောင်းကိုတိတ်တိတ်ချာချာပြင်ဆင်ပေးပြီးဖောင်နဲ့မွန်တက်ဘက်ကိုအตาရမျောပေးခဲ့တယ်။အသက်20မပြည့်တပြည့်လူငယ်တယောက်အနေနဲ့တစ်ဖက်ရန်သူအပေါ်ထားတဲ့သူ့စိတ်ဓာတ်ကတစ်စိတ်ရင့်ကျက်ပြေဝလွန်နေ။ရာဇာဒေရစ်နဲ့တိုက်ပြီးစင်ဘောကစင်နှင်းခံရပြီးခါကျိုးနဲ့ရွာဆန်တော့သူ့အသက်25တောင်မပြည့်သေးဘူး။တူတော်ကြိုးပေးတယ်ပဲပြောရမလား။ရာဇတိရေဟာသူ့အသက်မီအောင်အသေးအတန်ကုပေးပြီးအိမ်ရှိရာထီးပေးမယ်လို့ offer လုပ်ခဲ့ပေမဲ့တမားတော်တွေတိုက်တဲ့စီကိုသူရဲကောင်းလေးကတောက်မသွားတော့ပါဘူး။ပရိသရစ်စနေရဲ့နှစ်ပြည်တော်စစ်ပွဲအလယ်မှာပြေဝါလှပတဲ့နှလုံးသားတွေအများကြီးတွေ့ရတာဆိုလို့ဒီရာဇတိရေရီတော့ပုံအပြင်မရှိသလောက်ပါပဲ။ရာဇဝိစရာဖတ်ရှုသူစိတ်များများစင်ကျေးဇူးတင်ပါတယ်ရှင့်။ရာဇတိရစ်တန်ချင်း1